Chandango Misriya. Era go Balisa Bima Kata
الجارية للأمور قاتلة لا ذكر لدى يقوام الدين كوكو ما بيشيك الهول إرادة بواقع يبريد يقور إليم يدودانا من يوبو تربان وبيدي جوزي قولي بيبيو بي نمشي قبل تسوية لا ذكر لدى يبشتوك وجي لبريد يدلو8.58 billion chapter. Now,
ောင်ရှစ်ထောင်နဲ့အသိပေါင်း၈000နဲ့၈ထောင်ဘယ်လိုရရည်လဲလို့လည်းလို့ဘုန်းကြီးတို့သိလူလူဘွဲကလူခဲ့တဲ့အရှုနော်ဘယ်ပေါင်း၈000နဲ့၈ထောင်အမေရိကန်ဒေါ်လာနဲ့တွဲကြည့်ရင်တန်း80လောက်ရှိတယ်အဲ့ဒါအတူလိုက်ဒေလိုက်တနေရာတွေကရတာမဟုတ်ဘူးလေဘဝမြင့်တပြည်လုံးကဒီကုတ္တရပမာဏဒုက္ခဖြစ်ကုန်ပြီဟိဝေပင်းကျင်တယ်ဆိုတဲ့စိတ်ရှိတယ်သူတော်သူမြတ်တို့ရဲ့နှလုံးသားဆိုရင်သရဏကရှိကြလို့ငါကြည့်တယ်မွန်မြတ်သောနော်ကရုဏာစိတ်ဓာတ်ကလည်းထွက်လာကြတာတရားတစ်ကြောင်တစ်သိက်ထွက်လာလိုက်တာအေဝရိမာနာပေါင်းလိုက်တော့ဘလောက်ဖြစ်သွားသိမ်းပေါင်း800ကျော်ဖြစ်သွားနည်းနည်းချင်းစုတာပဲဘလောက်များလဲနော်အဘိဓမ္မာ29ကျောင်းဆောက်ပြီးပါကုတောင်းမပြီးသေးဘူးအရင်ကျောင်းမှာတည်တည်ရဲ့ကျောင်းဆောက်တော့မတ်လ9ရက်နေ့မှာကျောင်းကြီးအမေလို့ခေါ်ရင်းလို့ချိန်ထားအဲ့ဒါကိုရီးယားကခေါ်ရင်းတော့လာကြည့်လို့ဒေါ်လာ5000ပမာဏနဲ့အကြမ်းမြင့်အတွက်1500လောက်တန်းပေါ်ဆောက်တာကတော့1000ကျော်ခုအဲ့ဒါကြတဲ့က1500ပဲရတယ်ဘုလိုဘုန်းကြီးတို့ဓမ္မပူဇာတွေအကုန်လုံးအဲ့ထဲထည့်တာ။နောက်စေတီပထိုးတွေဘုရားကပြောတာကတော့ဗာလမက္ခရာစေတီတော်ကြီး။အဲ့ဒီလိုစေတီအဟောင်းတွေအဟောင်းတွေပြင်တာနော်။အရာဝတိမှတပါတခြားဟောလိမ့်မယ်။ဒေတာမဟုတ်တဲ့ကုန်းမြင့်ပိုင်းဒေသစေတီပေါင်းပေါ်ရတဲ့နေရာချောအရာဝတိမှလည်း190တက္ကသောင်နဲ့ဘုံကြောင့်အဲ့ဒီမှာစေတီကြီးကဆူတက္ကသောင်ကစေတီကြီးကပြင်ပြီးဒီလက်ပြင်ပြီးဘုံကြောင့်ကစေတီတော်ကြီးကအခုအဲ့ဒီမလာ6ရက်မှာဘုန်းကြီးတို့ဒီတော့တင်ညာအဲ့တော့ဘုန်းကြီးတို့ပြည်သားမှန်းချီနည်းနည်းချင်းနည်းနည်းချင်းဆုလိုက်တာ6တာကဒုနဲ့တင်တယ်ပြောရင်ဖြစ်ဘုန်းကြီးတို့ကစေတီမှာဇတိဉာဏ်ထားတာခြေလက်ခြေဉာဏ်ထားတာခြေရဝတိသည်မောင်နှမ်းတွေပြင်ရှင်တဲ့တိုင်တုံခါပြီးတော့ရေတွေလမ်းသဘူတော့ထသွားမောင်နှမ်းပြီးသွားတော့စီးမြဲပဲစီးနေပါလေပြိဿာရေအရာဝတိဒီမောင်နှမ်းပြီးသွားတော့စီးမြဲပါဘုရားကရုဏာရေစီးကြောင့်ဒီကစီးမြဲစီးနေကြပါစေဆိုတော့ဘုရားတော့ဧရာဆုတောင်းနေပါကရုဏာဟာအရာဝတိနဲ့အတူတူစီးနေရတဏ္ဍရတဲ့ပုဂ္ဂိုလ်တွေကိုထောက်ပံ့ခြင်းပေးကမ်းခြင်းလူကျန်ခြင်းကိစ္စဆိုတာပြိတ္တာကြီးပြီးပြီဆိုတာဘရောမရှိတာအမြဲတမ်းပါပြည့်တဲ့တုံးနေပါပဲအဲ့ဒါကြောင့်ပြိတ္တာကြီးဒါနဟာအရေးကြီးတယ်ဒါနရဲ့ပါဝင်နေတာလေးတစ်ခုလည်းမပေးကြဘူးနော်သာဃရဲ့ပန်ဝိပါကဘာယမိုက်သာဃရဲ့ပန်ဝိပါကသာဃစီဒီထိန်းကားတဲ့ဒုက္ခပဲဆိုစွန့်ပြစ်တာဝိပါကဆိုတဲ့ကတိုးတဲ့နေရာကိုဝေပြီးဒီလိုပေါ့လားအဲ့ဒီသုံးခုနော်ကိုယ့်ရဲ့ဘဝတော်နဲ့ကောင်းကျိုးမျောပြီးတော့ပြည့်စုံတဲ့ဒါနနဲ့လောပါအိုးအဲ့ဒီကောင်းကျိုးကိုယ်ကောင်းကျိုးကိုမမျောတောင်မှလိုတဲ့နေရာတော့တို့ဝေပြီးလုံးမယ်ဆိုတဲ့စိတ်ဓာတ်တွေနဲ့အင်းညာဝင်လေးအတူတူစဉ်းစားနေကြပါစေအော်အသိဉာဏ်ရင့်ကျက်တဲ့အချိန်ကျဒီကမ္မကဝဋ်ထုတွေထိညာဆောင်းလျှောက်ရတာဒုက္ခပါပဲဆိုတော့အရှင်းမြင့်ဉာဏ်တွေပေါ့ပြီးတော့လွတ်မြောက်နိုင်ဖို့လည်းရှာနေကြပါစေလို့သုံးချက်ကိုယ်တို့တိုက်တွန်းတာအဲ့ဒါဒါနရဲ့မှာပါဝင်တဲ့အခြေခံတတိပ္ပ3ပါးဒါနရဲ့စွမ်းရည်4ပါးဒါနံသက္ကတာသောဘာနံအလုဒါနာဘဝသန္တာတေတေလံကျင်သူရုဒ္ဓဆောင်းတံဒီကလောပဲဒါနပါဖြင့်ဘုဒ္ဓဘလုဒ္ဓနာဘဝသန္တာခကြီးရှင်လျာစွာသွားသောပဲပုဂ္ဂိုလ်ရောအရိခာထုတ်တော်ပဲဒါနဟုစုကတမေကဘဝသန္တာခကြီးရှင်သွားနေတဲ့ပုဂ္ဂိုလ်ရောမှာအလုဒါနာသည်ဘ
ဘုရားရှင်ရဲ့ဆရာတော်တွေတွေ့ရင်စိတ်မပြတ်ပါနဲ့ကြက်ကြီးဘုရားတော်ကိုဟောသေးတယ်
naro mu jabo o belele o yiro ko mu jabo mi me biama era me ya go dobi e mi me tele chonde li de ku le de tanya lo ho ya la era do ma nyo de chonde lo je lo ho ni na ba ku na kaita chonde li de ku lo je lo ho ni na la ho ya era lo che ye pisi bai ma material li ko wa Sita Abhile Seye Mentally Poha Eldo Na Pupandi Seyele Pohoreya Bhavaru Mitte Pivu Eri Karuna Le Hora Kupayaga Dirjari Loje Le Hora Soye Eri Lo Tuyi Pili Poha Poseya Vyasa Vyaga Dhamma Hoku Oho Dikona Bhavaru Na Mitte Pivya Me Era Pila Jato Sandow,
Jatuhnya waktu janji, kau siram dan tikus. Jatuhnya lebih jos, sangat dengan kau sija. Kalau aku dimo bikin, oh betul ini dana, jatuhnya waktu juga. Alu kan kau ni, aku kau ni, kau jangan ego ni. Tiada mana kerana titi ni, nenek aku tu bapu, mana betul ini sama dengan ni, biar aku jadi. Yeah.
ဝတ်တဲ့လည်းရှိတဲ့ပုံနာတနည်းလုံးဖြစ်ရတဲ့တိုက်ပွဲဘယ်တော့မှအောင်သွားမိုးလင်းမှအောင်သွားเนาะစေတီတော်နည်းနည်းလေးနဲ့တိုက်ရတယ်ရန်သူဘုံတော်များစွာကိုမိုးလင်းတော့နိုင်ရအဲ့ဒါကြောင့်မတ္တရပိထပေါ်တဲ့ဇိတံမေးဘာလဲဘယ်လိုဟောလဲစိတ္တမေဟာလားမေငါသိစိတ္တအောင်ပြီငါသိအောင်ခဲ့လေပြီစိတ္တမေအောင်ပြီအရထလည်းဟောလဲဟောလိုက်ကောသလဝဉ္ဇဉ်ကြာသွားတယ်လို့တရားကထပါအဲ့တော့ဘုန်းကြီးကစဉ်းစားကောသလဝဉ္ဇဉ်ဘယ်လိုလုပ်ချားစေတော်ကြောင့်လည်းတရားပွဲညသောပေါ့ဟောတာဇိတံမေအောင်ပြီဆိုတဲ့သံဃာပဲချိန်မှာလေဘောလင်းပါအဲ့ဒါဘောဓရပိယကညသောပေါ့လားတရားနာရတာစဉ်းစားကြည့်ဘောလင်းကနေမှဒီပယင်နာရနာဘုန်းကြီးစဉ်းစားကြည့်ဧသကဘယ်လိုကြိုက်ဘောဓရပိယတရားလုံးတရားနာမဲ့ချိန်သလားမှန်ပါဘုရားဒါတော့မှမနာဘူးဒီပယင်ဝလင်္ကနေလီမဘုရားကိုရာဟုလေးပါလေကမ္မဇုပိတော့ဒါကပဲဖြစ်ဘူးအဲ့ဒါဇိတံမေအဲ့ဒီအောင်သာလေးကျွေးအောင်ဘောဓာလေးကြားလဲကြားလဲရောဟာဝေကောင်လေးမှအောင်ပြီလို့ခေါ်လိမ့်ဒီသံမျိုးကဘယင်ပေါ်ရင်းပေးတာဘယ်လိုကောင်ဘောဓာလေးလေးကောင်ချာဟာဇိတံမေအောင်ပြီလို့ခေါ်လိုက်တာဘယင်ကစိတ်ဆိုးသွားတယ်လိုက်ချာတွေ့ရောချောင်းတယ်မရှိဘူးကိုတော့လုံးနဲ့တော့ဘောအချို့ချောင်းတယ်မရှိဘူးခါဘတော့ပါတာပေါ့ဘုရားကြီးအာနန္ဒာတွေကတခါတော့ဖန်စီပြီးတော့ဘယ်ချိန်ခေါ်သွားလဲဘုရားကဆင်းပြက်သွားဒုက္ခပါပဲအောင်ပြီဆိုတော့အောင်ဖို့တလေးတော့ဘောပဲမရဘူးဒီပြင်ကလည်းဘာသာပြီးဗာမြတ်ပါတဲ့ဆင်းပြက်ဘယ်ချိန်တော့မရဘူးဒီကောင်ဘယ်နာမည်ပဲလဲခေါ်ဧကတော်တကားပေါ့လားပါရိမေအောင်ဒီဟောရတယ်ငါသာရတယ်ငါနန်းသိမ့်နာကပါလားဘောဘဟုတ်ပါဗျာမဟုတ်ရအကြောင်းပါဗျာမဟုတ်ရင်ချက်မဟုတ်ပါဗျာကျောက်လို့လို့ဟာတော်ရလေးပြောကျုပ်တ냐လုံးတိုက်ပွဲဖြစ်နေတာဘာနဲ့ဘာတိုက်ပွဲလဲဒါနနဲ့ဣစရိယဒါနဲ့ပြောရင်တဏ္ဍနဲ့ဣစရိယတဏှာလုံးတည်းရလူမဲ့မလို့လူမဲ့မလို့ဘုရားမြတ်တော်ကြီးလိုက်တော့လူမဲ့အေကမိမတွေးတာကြီးလိုက်တော့မလို့သေးဘူးအဲ့ဒီတကုအလဲလဲပြည့်ပြီးကြုံတိုက်နေတာမိုးလဲမှအောင်သွားတော့အဲ့ဒါအောင်ရင်လို့ပြောတာပါဗျာဘယ်ကြီးစောင်းကြောင်းပြီးကြုံမျိုးရောက်မှဆရာမဘောဓရာကချင်းနဲ့တော်တယ်အဲ့ဒါဘောဓရာပြေကဟာမင်းတို့ချုံတယ်မရှိတော့ဘူးလားမရှိဘူးဆိုရင်ကြီးကချုံတယ်နှစ်ထက်ပေးလိုက်ပြီတော့မင်းတစ်ထက်မင်းမိမနှစ်ထက်မင်းတည်းရချင်းချင်းလည်းလည်းချိုးပေးတယ်လို့ဆိုလို့ရှိရင်ပြိတ္တဆိုနိုင်ခွင့်ရှိတယ်နော်မှန်ပါဗျာဒါပေမဲ့တ냐လုံးနှောက်နှောက်နေနေဖြစ်ပြီးမှမိုးလင်းကမှလူတော့နှစ်ထက်ရအဲ့တော့ဘုန်းတော်ကတားလို့မဖြစ်တော့တားလို့မရဘူးမရနိုင်တော့အရင်နဲ့တည်းသဲစာပြတော့လူပလိုက်ပြန်ရောဘယင်းကြီးကကြည့်တယ်ဟာဒီကောင်ရတရားတွေကောင်းတယ်ခက်ခဲနေတဲ့လူပြင်းလို့ကျနောက်တဲ့၄တယ်ပြီးกว่า၄တယ်ရတယ်လူလိုက်ပြန်ရောဟာ၄တယ်လူလိုက်ပြန်ပြီလေအဲ့ဒါဆိုရှင်းတယ်ပြီးกว่าဘယ်နဲ့တည်းရရှင်းတယ်လည်းပဲလူလိုက်ပြန်ရောဘယ်နဲ့တည်းနောက်ကျပြီးမလဲဘယ်နဲ့ကောကိုတွက်တော့နောက်၆တယ်ဆန်းကြတယ်လူပလိုက်ပြန်ရောနောက်တော့ဘယ်နဲ့လဲလာအောင်ဟာလူတာကလည်းမရနိုင်တော့အောင်ဖြစ်တယ်အကျိုးပေးလာတာကလည်းမရနိုင်တော့ဘူးဒီလိုဖြစ်တယ်မို့လား32တည်းရောက်တော့စဉ်းစားဖို့ကောင်းပြီ32လူလိုက်64တည်းလာအောင်ပဲလို့ပြိတ္တကြီးကိန်းပြီးမတွက်နဲ့ဒီမှာတွေ့တယ်ဒီကောင်ဒီလိုပြန်ပြီးလို့ဒီလိုလုပ်နေတယ်ဆိုဘာပါလဲ
ဒါနဲ့တည်းနဲ့သူလည်းခက်ခတ်ပြီးဆုံးဖြတ်ခိုင်း30နှစ်ကျော်ကြာရင်တော့ငါညတ်မှဖြစ်မယ်။ဘယ်ကစိတ်ပေါ့ကတော့ဘာကြောင့်ဒုက္ခဆိုညဇာပြားကိုအထက်30လူတွေတဲ့နှစ်ထဲချန်ထားတယ်။ဒါကြတဲ့လည်းမိမတဲ့လည်းနှစ်ထဲတော်ပြီးဆုံးပြီးလို့လည်းချန်ထား။အဲ့တော့ဘုရင်ကြီးကအေးဟေးအဲ့ဒီရှင်သာနာမှာတသိန်းထိုက်တန်သောကမလာတကလထေကြီးပေါ့ဂျုံထေကြီးလက်ထေကြီးတို့ကဲဘုံတာမပြန်လဲဟောတသိန်းတန်တဲ့ထေကြီးတွေကိုမင်းထိုက်ဆိုးတက်ဘုံတန်တဲ့ဂျုံထေကြီးနဲ့ထေရောက်တဲ့တဲ့မြို့မတဲ့ယူသွားပါပေးလိုက်အဲ့ဒီတော့ဘုံတာကကြီးတယ်ဗျာဘယင်းအသုံးဆောင်မင်းသုံးမင်းဆောင်ပစ္စည်းမင်းသုံးပစ္စည်းဆိုတာဘုရားနဲ့ပဲတော်တယ်တို့လို့ဇေယသားတို့မတော်ဘူးဆောပြီးတဲ့တသိန်းနဲ့တည်းဤနဲ့တည်းကိုတထေကညဇာဘုရားကုလို့တရားဟောတဲ့အပေါ်မှာမြင့်တဲ့ကျက်တက်ပြီးလူတယ်တထေကတော့ညဇာဘုရားဆုံးဖို့ပေးတဲ့တရားရဲ့အပေါ်ကမြင့်တဲ့ကျက်တက်ပြီးတော့လူတယ်ကောသရဗေမအဲ့ဒါတွေ့တော့ဂိုင်းတသက်လို့စားလာအောင်မိမပေးပါပါပေးမလဲတလားတလားအခေါ်တသိန်းထွက်တဲ့ရွာကလေးရွာနတ်တကလေဧကတွေကလည်းပြိဿရဲ့ခေတ်လို့နတ်တကောပြောရရင်ဧက40ဆိုကြပါစို့အဲ့ဒီလေတွေမှာကျော်ဖို့ကျွေးရောတွားရောထောင်ရဖို့ရောက်ကြစာတမ်းပြောရင်ကျော်ရောက်ကြ400ကျော်မင်းမှာ400တသိန်းအခေါ်တဲ့ညီပါကြီး400နဲ့အပိုင်စားရစေညီပါစားကြီးပြစ်တယ်နော်ပြီးတော့လည်းက40နဲ့အလားတော့4កောင်းနဲ့ကျွေး4កောင်းနဲ့ငါထက်လိုက်ပါအောင်မြင်4កောင်းနဲ့ရှင်4កောင်းနဲ့အဲ့ဒါလေပြေတော်ရောင်ကြလေးရမိမလေးရမင်းကိုစူရီပြေတော်ရအာဘုရားပရိသတ်ရဲ့တသက်လုံးသူ့ဘဝအတွက်ပရိသတ်ရဲ့လုံလောက်တဲ့ပစ္စည်းကြီးရအဲ့ဒါကိုမြတ်စွာဘုရားကတန်ခါရတိကိုပြန်မိတ်တဲ့အခါမှာယန္တုဒီပုံနာယဟူးယအချိန်ကသာလူကြီးလေးခုလေခုစုတယ်ဘောအဲဒီလိုလေးပြညအလယ်ပိုင်းမှာလူပြေးတယ်လေခုစုမဟုတ်ဘူးရှစ်ခုစုရမယ်တပ္ပအထကစုညအလယ်ပိုင်းမှာလူပြေးရင်ဘလောက်ရွာကရှစ်ရွာစသည်ရှစ်ခုရတို့တော့ညနောက်တော့ဘောလေးကလေးမှာလူတော့လေခုပဲရနောက်တကရန်ဦးရန်အချိန်တည်းကသာလူပြင်းရေရှစ်ကို20တက်16ခုရမယ်ရန်ဦးရန်မလူပြင်းတော့16ခုကနေတဝက်လျှော့10ခုညအလယ်ပိုင်းမှာမလူပြင်းတော့တဝက်လျှော့ညနောက်တော့ဗာပြီး4ခုပဲရတယ်အဲ့တော့ဒီပေကဘာပြောသွားလဲလို့ဆိုလူမယ်မလူဘူးဆိုပြီးတော့အချိန်ကစားများပြီးနောက်နေတဲ့ပုဂ္ဂိုလ်ရဲ့ဒါနကောင်းကျိုးပေးတော့နေတော့အဲ့ဒီအဖြစ်ပဲမဟုတ်လားအဘိဓရိဒ္ဓကလျာဏိပါပစေတနိဝရေဒန္တဟိကရဏပုံညံပါပသံပယရမတိမနောသာရဝနလုံးမြောင်မြောင်သူတော်ကောင်းမလို့ကလျာဏိကောင်းမှုလုပ်ငန်းတွေကိုအဒန္တနှုံနေခြင်းမရှိပါဘဲနဲ့ပိတ္တရိဏတေမြန်စောစောအထုတော်မူရကောင်ရာဤကောင်းမှုဆိုရင်မြန်လုပ်ပါကောင်းမှုဆိုရင်ဘယ်လိုလုပ်ရမလဲမနေနဲ့တဲ့လူမစိတ်ပေါ်ချင်းချင်းသာလူချလိုက်ချင်းချင်းဆဆလုံးနေလို့ရှိကောင်းကျိုးပြီးတော့လည်းအဲ့ဒီလိုနှောင့်နှောင့်နေနေဖြစ်တတ်တယ်အဘိဓရိဏကလျာဏေကောင်းမှုဆိုရင်ခပြင်းပြန်လွတ်ကြပါပသမေရမတိမနောစိတ်ဆိုတာကမကောင်းမှုပါပဲ
စိဟဗေနဲ့ပြောတယ်တရတရားမှာပြိတ္တိပြောခဲ့မေစရိယလည်းမှလည်းပြောဝဲတာများတယ်ဒါမှမဥစ္စာဒီနှလုံးဘာနဲ့ဘာနဲ့ပါဠိလိုပြောတယ်အဟမ္မသမိဒါငါပဲငါဆိုတဲ့ရှိတာရဲ့တော့ကနေအင်တန်မှမှဒါမှဥစ္စာငါမပြောရင်မဥစ္စာဆိုတဲ့စိတ်ကြီးလည်းမပြောက်အဲ့ဒါမကောင်းဘူးလေတဲ့စိတ်ကကောင်းတဲ့အထဲမှာမပြောနိုင်ဘူးမကောင်းတဲ့အထဲမှာပြောနိုင်တယ်စိတ်ကောင်းရင်ဝဲလာပြီဆိုတာနဲ့ကောင်းဖို့ကိုမြန်မြန်လုပ်ကြဟုတ်လားဒါနာဟိကရတောပုံညပါပသမေရပတိမနောစေတသိတိပါပကမေမကောင်းတဲ့အတွေ့မကောင်းတဲ့အပြမကောင်းတဲ့အလုပ်တွေမှာရပါတိဝိလျာနှိမ့်ချပြောပိုင်တတ်တယ်သတ္တမအချို့ကြောင့်ကလျာဏေကောင်းမှုလောကမှာမြတ်တယ်ဟောအဘိဓရေနာစိတ်ကောင်းဝင်ခိုင်းမှာလင်းမြန်စောစွာအာထုတ်တာပူဇကလျာတိဒါကဘုရားတို့စာချခဲ့တဲ့ဇာတိလေးပါးပြန်ကြည့်ပါဒါနံသက္ကသသောပါဏံဘဝထက်တန်တလဘူအလူဒါနနဲ့ပဲဇောတန်လေးကထောင်ရရမယ်ဘုံနာဘဝထက်တန်ဉာဏ်ကြီးတက်သွားပြီဇာတိဖြစ်ဒါနမတိယမုဒ္ဓမဘဝရစ်ခါလုံလောက်သွားပြီဒါနဥစ္စေတမေကနိဗ္ဗာန်ကိုရည်တော်ပြတော်ဤသူသွားနိုင်ပြီဒါနမောက္ခပဒဝရဘဝသောတာထွက်ပါကုန်လေဥဒေပြီလောကတ္တလူတ္တဆရာဘုရားရှင်ကိုရမျက်တိဒါနတအာနိသာသဒါနရဲ့ကျုပ်ကိုအာထုတွေကိုအေဝီသောဝါစာကရုဏာရှိတမေတ္တာအပြည့်ဟောချွတော်မူခဲ့ပါပေသတည်းနောက်တစ်ချက်ကတော့အဲ့လိုအရှင်းပြင်းပြင်းမတွေးနိုင်ရင်မတွေးတတ်ရင်မတွေးလို့ရင်ဟောဒုက္ခရောက်တဲ့သတ္တဝါတွေကိုတို့ရှိတဲ့ပစ္စည်းလေးဝေပေးတဲ့ကရုဏာနဲ့မေတ္တာကိုရင်ကတော့တန်ဝိပါကဆိုတော့ဝေစားတဲ့စိတ်ဓာတ်ကလေးလေးပဲထုံကန်စေခြင်းပါလေနော်ဒါနရဲ့တန်ဝိပါကတော့ဒါနဆိုတာကတော့မိမိရဲ့ဘဝသောတာလွန်မြောက်ရေးဒိသညာပေါက်ပြီးတော့နိဗ္ဗာန်ကပေါက်ကိုခေါင်းတည်ရေးဆိုတဲ့ကောင်းကျိုးတွေကိုတက်မျောတဲ့ဒါနမျောလဲပြုလဲရမှာစေလို့ဒါနမှာကာဝေနဲ့စာကားနဲ့အဝိပါကကိုချေခံပြီးတော့နိတရဏကိုရအောင်ယူနေရပါစေဆိုတာတန်တော်ပြီးတော့ဒီကောင်းချက်ပါပြီခိုင်ခါလာမြဝေးပြီးတော့ကာနာသိနေအောင်ဣဒံမေပေါဉ္စဣဒံမေပေါဉ္စနတ္တဟောဤယနတ္တသိစေယသိစေယဟောတုဟောတုသေပြေယသေပြေယယာဝိဒါတိယာဝိဒါတိဓမ္မဒါနဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မသဝနဓမ္မသဝနဓမ္မဒေသနာဓမ္မဒေသနာဣကံဟူတိဣကံဟူတိဟောရိယံဤဟောရိယံဤအထာဝပါစေတဲ့
သူမြတ်ဗျာဘုရားသခင်တော်ခြေစိုးကရိုသေသွားဆောင်းတော်ပြီပါဗျာဆရာတော်ရှင်သူမြတ်ယနေ့ညဓမ္မသဘေ၌ဓမ္မဟူသောမာတီထူထမ်းသောလူရှင်မာဖြင့်အမ ాయి တော်ဝင်းကြီးအားအမှုထား၍ဥသံမြင့်တော်ဝင်းစိန်ဝိမေတ္တာသစ္စာရေခဲဆက်ဆက်နှင့်ဆက်ပစ္စည်းရောင်းဝယ်၏မိသားစုမှဓမ္မဟူသောမာတီထူထမ်းပါလေဗျာဓမ္မဟူသောနှင့်အတူဘုရားနာကြောင့်အကြောင်းကိုယနေ့ယဝိမဓမ္မမိတ်ဆွေအများစုပေါင်းသောလူသားငွေနှင့်မာတီလူသားသောလူငွေစုစုပေါင်းမှာဖြင့်268,240ကျပ်တည်းကိုဆရာတော်ရှင်သူမြတ်အဆက်ကလူသားပို့တော်မှာဖြစ်တဲ့အတွက်ကြောင့်ဆရာတော်ကိုယ်ကဆရာတော်ကပိယဥွှေဒီမှာလက်ခံပေးပါရန်ဘုရားသခင်တော်ရည်သေးတော်ဆရာတော်ဥကျော်ရှိန်မှာလက်ခံပေးပါရန်ဘုရားသခင်တော်ရည်သေးတော်ဆရာတော်ရပါတယ်ဘုရားတော်လူသားမှုစုစုတို့ဟာတရားနာကြောင့်ကြောဓမ္မမိတ်ဆွေများပူဇော်ဒီလောကပါတယ်ဘုရားကြီးဂောဘကအုပ်ကဥသိမ့်အောင်မှစက္ကလူလမ်းမိပါရန်ဒေသတော်ပါကြပါလေဤတည်းကနားလေးနေပါဦးဆရာတော်ရှင်သူမြတ်ရန်ကုန်သို့တန်းကြွမှာဖြစ်တဲ့အတွက်ကြောင့်ဆရာတော်ရှင်သူမြတ်ကားပေါ်သို့ကြွရောက်ပြီးမှသာမိမိတို့လိုရာခီးသို့ပြန်ပေးကြဖို့အတွက်ကြောင့်မေတ္တာရပ်ခံပါလေ။ဆရာတော်ရှင်သူမြတ်ရှောင်းလမ်းမဲ့ဓမ္မအလားဒီကိုလည်းရှင်းလင်းပေးရကြဖို့အတူတူညွတ်မေတ္တာရပ်ခံပါလေခင်ဗျာ။တရားနာကြောရကုန်သောသုရောတဲ့ဓမ္မမိတ်ဆွေပေါင်းတော်ကသာဆရာတော်ရဲ့ဒီကောင်ဓမ္မလေးကိုပညာကုန်လို့ဟာယူသေးသောအခါဆရာတော်ရှင်သူမြတ်ကောင်းတော်ကိုပြန်ပြီးမှမိမိရဲ့ဇာတိကိုဆံပေးကြဖို့အနုညိုမေတ္တာရှိခိုးပါလေ။